Minglawa kmya, pyein tin chin ne ga chu su ba de. Jiju nan tin ne ja de phyei tat ji a long chan ma pyo chwin pi, beuwa an ne twe twe ga kin we lu myaw nai ja ba de lo su mon kaung taung lai ba de. Ji de ga raw phyei tat ji ko lu rue ma ti te de, lu rue tari ma tha mi ti de. Banna ywe ye son tat de sin ni le ko pyo pya bi ba me. Di sin ni le ko lu mu kin ye san myan na paw ma be twe chi lai ya pi, phyo we tan so su ko credit pe da ba de. Mu yin yi da su ko le da swa pyin credit pe ba de kmya.ဒီကြောင်လေးကိုမပြောခင်မှာပြိုင်စဲချန်နယ်ကို subscribe လုပ်ထားပေးပါလို့မြစ်တာရက်ကန်ပါတယ်အဖိုးတန်တဲ့ဒီတဘာဝဗန္နာရွတ်စင်းဒီလေးကတော့ဗန္နာပင်ဟာအလွယ်တကူအရေးရနိုင်တဲ့အပင်မျိုးဖြစ်လို့တော်တော်များများမှာစိုက်ပျိုးထားတာကိုရောအလေးကျပေါက်နေတာကိုပါအလွယ်တကူပဲတွေ့ရပါတယ်ဗန္နာပင်ကိုလူတိုင်းသိကြပေမဲ့ဗန္နာပင်ရဲ့အစွမ်းထွက်မြတ်ပုံကိုတော့သိတဲ့သူနည်းပါတယ်အနောက်နိုင်ငံတွေမှာတော့ဗန္နာစေ့ကိုအက္ခံပွဲတွေမှာအထူးဟင်းလျာအဖြစ်တည်ခင်းပါတယ်လို့ဆိုပါတယ်ဗန္နာရွက်ကိုတကရန်ကိုဒေါ်လာ100နဲ့တောင်မှရောင်းချနေတယ်လို့သိရပါတယ်ခင်ဗျာဗန္နာရွက်ကဘာတွေဆွမ်းတယ်လဲဗန္နာရွက်အရင်ကို3ခွက်တစ်ခွက်တင်ကြိုပြီးတောက်မှဆိုရင်အစာအိမ်လေးနာအစာအိမ်အောက်နာအစာစိတ်တင်နာတွေ1.1 ရောင်ဖြစ်နေတာတွေကိုက်ခဲနာကျင်နေတာတွေဖြစ်နေရင်လက်တွေ့ပြောက်တယ်လို့ဆိုပါတယ်တချို့ကဗန္နာရွက်ကိုနေရိပ်မှလှမ်းပြီးအမုံပြုလုပ်ခါရစားရက်တယ်လို့ရစားကြပါတယ်အမုံလုပ်တောက်တိုင်းရင်ပိုကောင်းပါတယ်တဲ့ဗျာမိစေတယောက်အရင်ကဆိုရင်အစာရင်ယောဂဝေဒနာကိုအလူးအလိမ့်ကိုခံစားနေရပါတယ်စံပြုတ်ကိုလားနဲ့ချီပြီးတောက်နေရပါတယ်စံပြုတ်တောက်တိုင်းလဲဝေဒနာကြောင့်မျက်ရည်ကျခဲ့ရပါတယ်ဆေးဥမှာလဲတလကျော်နှစ်လနီးပါးတစ်ယောက်ကုသခဲ့ရပါသေးတယ်စိတ်ဓာတ်တွေလဲကျခဲ့ရပြီးဒီယောဂနဲ့ပဲတရားတော့မလားလို့တောင်ထင်မှတ်ရတဲ့အတိဖြစ်လာခဲ့ပါတယ်ဒီမဲ့တင်တောင်မှကိုစားကျင်တာလေးတွေစားပြီးတည်ကျင်တဲ့စိတ်နဲ့လိုင်းပေါ်မှာအစာအိမ်စင်းနီးလေးတွေတွေ့လို့တွေ့ညာရှာကြည့်တဲ့အခါမှာတော့ခုပြောပြတဲ့ဗန္နာရွက်ရဲ့စေစွမ်းသတ္တိကိုတီးခဲ့ရပြီးလက်တွေ့စမ်းကြည့်မယ်လို့ဆုံးဖြတ်ခဲ့ပါတယ်။ချက်ချင်းပဲဗန္နာပင်ကိုလိုက်ရှာတော့ဝေဝေးတောင်မရှာလိုက်ရပဲအနီးနားမှာပဲတွေ့ခဲ့ရပါတယ်။ဗန္နာရွက်ရင်းရင်း10ရွက်လောက်ခုပြီး3ခွက်တစ်ခွက်တင်ကြိုတောင်းလိုက်တာနဲ့နာကျင်ကြိုက်ခဲနေတာတွေတဖြည်းဖြည်းတက်တာလာခဲ့ပါတယ်။တောက်ပြီးအချိန်10မိနစ်လောက်မှာပဲဗိုက်သေးကစားလာပါတယ်။စိတ်ထဲစားကျင်နေတဲ့ကြာသာဟင်းကနှစ်ပွဲဆက်တောက်လိုက်ပါတယ်။ဗန္ဒရွက်ပြုတ်လည်းထပ်တောက်လိုက်ပါတယ်။ထမင်းငိမ့်မှာတော့ထမင်းမှာစားလိုက်တယ်။ယူပြစ်လိုက်သလိုပါပဲ။ဘာမှမဖြစ်တော့ပဲလုံးဝကိုကောင်းသွားပါတော့တယ်။အစာရင်ဝေဒနာကြောင့်ဘာမှစားလို့မရတဲ့သူကစားကျင်တာစားလို့ရသွားတဲ့အနေအထားကိုရောက်သွားပါပြီ။အဲ့ဒီမိတ်ဆွေရဲ့သမီးဖြစ်သူလည်းကြောက်ကြံ့ရုံလို့ဆိုပြီးဗိုက်ကြီးဖောင်းကားနေတာဗန္ဒရွက်နှစ်ရွက်တစ်နေ့နှစ်ခွက်ပဲတိုက်လိုက်ပါတယ်။သုံးရမြောက်နေမှာတော့ဗိုက်ကြီးဖောင်းကားနေတာလုံးဝယော့သွားလို့သမီးဖြစ်သူလည်းအယံကိုပြောနေပါတော့တယ်။ဒါတွေအပြင်ဒုနာခါနာဖြစ်နေသူတွေအတွက်ဗန္နာရွက်မနှုမင်းကိုမိနေနဲ့ပြပြီးစီတံပေးမယ်ချက်ထုတ်ထုတ်ပေးမယ်ဆိုရင်တက်တက်ပြောက်ကင်းပါတယ်တဲ့။ဗန္နာစေးဆိုရင်လည်းနှလုံးစီချိုသွေးချိုယောဂတွေအတွက်အထူးကောင်းမွန်တယ်လို့ဆိုပါတယ်။အသုံးပြုရတာလွယ်ကူတဲ့အပြင်တဘာဝအပင်အရွက်ဖြစ်တဲ့အတွက်ဘေးအန္တရာယ်မဖြစ်နိုင်တာတွေကြောင့်တိုက်ဆိုင်မှုရှိတဲ့ဝေဒနာရှင်တွေလက်တွေ့သုံးဆွဲကြည့်သင့်ပါတယ်လို့အကြံပြုလိုက်ပါတယ်။ခုလိုပြန်စဲချင်တဲ့ကိုကြည့်ရှုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ရှိပါတယ်။နောက်ကိုလည်းခုလိုတဘာဝစင်းနီးလေးတွေငမရနဲ့ပတ်သက်တဲ့အကြောင်းလေးတွေဘုရားလောကနဲ့ဆက်နွယ်နေတဲ့စိတ်ဝင်စားစရာဇာတ်ကြောင်းလေးတွေအပြင်ငမုံးမင်လေးတွေအကြောင်းကိုမှကြည့်ရှုနားဆင်နိုင်ရအောင်ပြန်စဲချင်တဲ့ကို subscribe လုပ်ထားပေးပါနော်။ပိတ်တက်ကြီးအားလုံးကျမ်းမာပျော်ရွှင်နိုင်ကြပါစေ။